ကနေပြီးဆရာဝန်တွေကပြည်သူဝန်ထမ်းကောင်းစွာနဲ့စီရီယောစတင်လုပ်ဆောင်ခဲ့ကြတယ်။အချင်းရစားပြီးတော့တိုင်းနိုင်ငံလုံးမှာရှိတဲ့ဝန်ထမ်းကောင်းတွေကစီရီယောလုပ်ဆောင်ခဲ့ကြ။အဲမှာဆရာနာရှင်တွေလူတစုရဲ့ရန်ရဲရီယာစီးပွားရန်ရဲပြက်လူလီပါဖြစ်ခဲ့။အခု6လပိုင်းတည့်ရက်နေ့ကျော်တော့လဲရောက်ပြီ။ဘာပြန်သူကောင်းပြီးရဲ့ဆောင်းမဟိုတောင်းမဲ့ဆောင်းမဆောင်းပါ